ကန်နီဆိုရင်နည်းနည်းတော့ tension တော့ရှိတာပေါ့နော်ကိုကအဲ့လိုမျိုးဟိုရုပ်ရှင်ကင်မရာနဲ့စိတ်နေဆိုတော့လေနည်းနည်းတော့ဟိုနော်ကိုရီးယားကျတော့ဟိုတယ် ကျွန်တော်ကတော့ဒီ Maybelline ကတော့မစိမ့်တော့ဘူးအများအားကိုလည်းသုံးပြနေကြပစ္စည်းလည်းဖြစ်တယ်နောက်တစ်ခုကကျတော့ဒီနေ့ live မှာကိတို့သုံးပြသွားတယ်ကိတို့လိမ့်ထားတယ်foundation တွေ mask တွေသုံးထားတယ်နှာခမ်းတွေ mascara โอเคဒါအခုဒါမေဘလင်းနဲ့ကျွန်တော်လည်းစုံတာတော့ဒါပထမဆုံးချိန်ဖြစ်ပါတယ်အဲဒါပေမဲ့ကျွန်တော်ရှူတင်နေမှာတော့အမြင်နဲ့ကျွန်တော်မိတ်ကအာတစ်စ်တီနဲ့ဟိုအမြင်နဲ့သူတို့လိမ့်ပေးတာတွေကတော့ဒီမေဘလင်းကထုတ်ထားတဲ့ဖစ်မီကိုအမြင်နဲ့လိမ့်ပေးတာဆိုတော့သူနေကတော့ရှင်းနေပါတယ်ခင်ဗျာဟုတ်ကဲ့ဒီမေဘလင်းကိုကြည့်ရတဲ့ဆက်ပြောပါဆိုရင်ဆက်ပြီးချင်းဘူးသူကquality ရောင်းကောင်းသုံးလည်းဖြစ်တယ်ကွာလတီလည်းကောင်းတယ်ဒီမှာလည်းသုံးရတဲ့သူတွေအတွက်လည်းဈေးလည်းတန်တယ်ဟာအဲ့လိုမျိုးပေါ့နော်အကုန်လုံးဟိုပေါ့ကွာလတီကတော့ကွာလတီရမ်းကောင်းတာပေါ့နော်ကိုယ်နဲ့လည်းအဆင်ပြေရတဲ့အတွက်ကြောင့်မို့လို့ကြိုက်တာပါဟုတ်ကဲ့ကိုနေအောင်ဆုံးအကျွန်တော်ဆိုရင်လည်းဒီပေါ့နော်ကျွန်တော်မိတ်ကဆရာကြီးလိမ့်ပေးတဲ့အချိန်မှာဟိုးရင်တော့ဆိုရင်ဒီဖစ်မီလိမ့်တ
Maybelline ก็ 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 Maybelline ก็อมยายบ่เนาะโปรดักต์กางๆนี้ทับไปแล้วต้วนล่ะต้วนล่ะနိုင်มาซิลูกอกลงที่ทับกับอมยายมาซิลูกสตางค์ไปပါတယ်โอเคMaybelline ဒီทับกับอมยายอมยายมาซิပြီးတော့ရောင်းရည်လည်းအများကြီးတက်ပါစေလို့ကျွန်တော်ဆုတောင်းပေးပါခင်ဗျာဟုတ်ပါတယ်